ဒီလိုတရုတ်တပ်မတော်ကမြန်မာပြည်ကိုဝင်ရောက်ကျူးကျော်ဖို့ကြိုးစားရလိမ့်မယ်ဆိုတဲ့တုံ့သက်ချက်ကိုတင်ပြခဲ့တယ်လေအားလုံးပဲမင်္ဂလာပါကျွန်တော် official ကနေအားလုံးကိုကျေးဇူးလိုက်ပါတယ်နော်ဒီနေ့မှာတော့ကျွန်တော်တို့ကြည့်ရမယ့်ဗီဒီယိုလေးကတော့နော်ပြောင်ကြီးကနော် A ရဲ့ view ဟာတွေကိုတဘောကြပြီးနေပြတော်ကိုတောင်တိမ့်ပိုက်နိုင်ချီရှိရဲဆိုပြီးတော့ပြောတဲ့ video final နောက်မှာလဲအခုလိုမျိုးမြန်မာပြည်အခြေအနေနော်မတည်မငင်ဖြစ်နေတဲ့ဆိုရင်တရုတ်ကအုပ်ချုပ်မယ်ဆိုတော့အချမ်းကိုဘူကြီးနေမျိုးစဉ်တုံ့သက်ထားတဲ့ video file ကိုကျွန်တော်တို့ကြည့်ရမှာဖြစ်ပါတယ်နော်ကဲ video လေးကိုကြည့်လိုက်ကြရအောင်လက်ရှိမြန်မာနိုင်ငံမှာဖြစ်ပေါ်နေတဲ့စစ်ရေးနိုင်ငံရေးအခြေအနေမှာဘယ်သူရှုံးမယ်ဘယ်သူနိုင်မယ်ဆိုတော့နည်းနည်းသုံးသပ်ပြမယ်လို့ကြာ။သုံးသပ်ပါဦး။အဲ့တော့တူချုံကြီးပြောရမယ်ဆိုရှင်တော့ညားတဲ့သူကတော့ရှုံးမှာပဲဖြစ်။ဘာကြောင့်လဲဆိုရှင်ဟုတ်ကဲ့။အခုယနေ့တပုံထတဲ့တပုံများပြီးခက်ဆက်ဆက်တပုံများအတော့မပြုတ်ခဲ့တော့နီးလန်းပေါ့ဗျာနော်။ရက်ဆက်လုံးလို့ကြမ်းတမ်းလုံးလို့နောက်တော့နောက်ဆုံးပိတ်ပေါ့ဗျာနော်။ပြည်သူလူထုဒုက္ခရောက်လုံတဲ့အတွက်ကြောင့်မို့လို့ဒီနီးလန်းကိုပဲတပုံကမှအတော့မပြုတ်ခဲ့ဘူး။အခုနောက်ပိုင်းတပုံများဒီနီးလန်းကိုအတော့ပြုတ်လာတယ်။အဲ့ဒီတော့ကြမို့လို့ဒီနီးလန်းကိုသိထား။အဲ့ဒီနီးလန်းကဘာလဲဆိုရှင်ကျွာလေးကိုအရင်ဆုံးသူတို့ကျွာလေးဖျောင်းလို့ပြတယ်သူတို့ကျွန်တော်အဲ့ရွာမှာရှိနေတယ်နော်ခွေးစကားပြောတယ်ဒလန်နေလို့သူတို့တတ်မှတ်ထားဒလန်နေပေါ့အမြင်မတူတဲ့လူတွေကိုရှင်းထုတ်ရှင်းထုတ်ရှင်းထုတ်ပြတယ်ဒလန်နေကိုအရင်ရှင်းတယ်ပြီးလို့ရှိရင်ရက်ကွက်အုပ်ကြီးတွေကိုလိုက်ရှင်းတယ်ပြီးရင်ရဲစခန်းတွေရဲတွေကိုရှင်းတယ်အမြင်မတူတဲ့သူတွေကလိုက်ရှင်းတယ်ပြီးသွားရင်သူတို့တည်င်းတွေအကုန်လုံးကြုံအောင်နေတယ်နေပြီးတော့စွမ်းနာလို့ပြီးတော့တက်စုတက်ဖြောက်ဆိုပြီးတော့ရဲစခန်းတွေအင်အားနေတဲ့စခန်းတွေတိုက်တယ်ပြီးရင်ရွာလေးတွေပြောင်းနေပြင်းတယ်ဒီလိုနီးနဲ့တိုက်နေတဲ့ခါကျတော့တက်မလို့အစိုးရအနေနဲ့ကဘလုံးမနိုင်လို့ရမှာမဟုတ်ဘူး။ဒါကတပ်တော်ရဲ့ပြုတ်ွက်ပဲ။ဘာကြောင့်လဲဆိုရှင်စစ်သားကမြို့တွေရွာတွေတိုင်းပေါ့အရောက်မသွားနိုင်ဘူး။မသွားနိုင်တဲ့ခါကျတော့ရက်ကြီးဒီအာနာပိုင်တွေကလည်းမအုပ်ချုပ်နိုင်တဲ့ခါကျတော့တဖြည်းဖြည်းတဖြည်းဖြည်းနဲ့အဲ့ဒီရွာတွေအားလုံးဟာတပုံရွာတွေတပုံမြို့တွေတပုံမြို့တွေဖြစ်ဖြစ်သွားတယ်။ဖြစ်သွားတဲ့အတိုင်းတာမြို့မှာစစ်တပ်ကလည်းသူ့ရဲ့အားနည်းချက်နဲ့ rule engagement ဒီလိုခေါ်မှာကျွန်တော်တို့စီမင်းဥပဒေတွေနဲ့ဆောင်ရွက်ရဆိုတဲ့ခါကျတော့နိုင်ငံတကာဖိအားကလည်းရင်ဆိုင်ရပြန်အောင်ရင်ဆိုင်ရတဲ့အတိုင်းတာမြို့တွေမှာဘလုံးမတပုံမနိုင်လို့မရဘူးဖြစ်တယ်အဲ့တော့စစ်တပ်အနေနဲ့ဒီတိုင်းဆက်လုပ်ပြီးလို့ရှိရင်မြန်မာနိုင်ငံလုံးကြာတော့နိုင်ပါလားဒီနီလာအဲ့တော့ဘာကြောင့်ကြာလဲပြည်သူလူကိုညာရလို့ကြာအဲ့တော့ပြည်သူကိုညာတယ်နော်ပောက်ကြီးရတယ်မင်းအပလာပြည်သူယုံညာမှာနော်အဲ့လောက်အိမ်တွေမီးရှို့ယူရတယ်ပြစ်အောင်လုပ်နေတဲ့ဟာကိုပြည်သူညာတယ်လို့ဖြစ်ရတယ်ညာနေနောက်ဆုံးပိတ်ဒီလိုနီးနေပဲမြို့တွေယွာတွေတဖြည်းဖြည်းကုန်ပြီးတော့တပုံယွာတွေဖြစ်သွားမယ်အပေါ်မြို့တွေဖြစ်သွားမယ်နောက်ဆုံးပိတ်နေပြည်တော်ပါတိမ့်လို့ရတဲ့အဆင့်ကိုရောက်သွားလိမ့်မယ်တွေ့နော်အဲရဲ့ဘူဟာတွေကိုကြောက်နေတာတော့အစင်းသားရောအဲသူ့အနေနဲ့ဒီတပုံကိုနှိမ်နေမယ်ဟိဆိုရှင်လဲရွာတွေပြတ်မယ်မြို့တွေပြတ်မယ်အကယ်၍မနှိမ်နေဘူးဟိဆိုလို့ရှိရင်လဲဒီနောက်ဆုံးပေါ်တပုံထားတဲ့နီးလန်းဟာတိတ်ကောင်းပါလားတိတ်ကောင်းတဲ့အတွက်ကြောင့်မို့လဲအီအီလို့အောင်မြင်တာအဲ့ဒါလေးပါတယ်အီအီဒီရခိုင်ပြည်နယ်မှာမြောက်အလုံးပြည်အတိုင်းပေါ့ဗျာနော်အဲမြို့ပေါင်း9မြို့လောက်ကိုသူတို့ဟိုထိန်းချုပ်ထားနိုင်တယ်ပေါ့ဗျာနော်တွေ့တယ်နော်ထိန်းချုပ်ထားတယ်ဆိုဒါဘာကြောင့်အောင်မြင်တာလဲသောနာတော့ဘောအရင်ဦးဆုံးရွာတွေမြို့တွေကိုအုံချတယ်။ဒါတပုံကမှအုံမချခဲ့တာကပြည်သူလူထုဒီနိုင်ငံတော်ပြက်စီးမှဆိုးတဲ့အတွက်ကြောင့်ဘယ်တပုံကမှအုံမချခဲ့အုံမချခဲ့ဒီနီလန်းကိုပေါ့နော်။အဲ့တော့ဒီတပုံတွေကအုံချလာတယ်။အဲ့တော့တက်မလို့အနေနဲ့ဒါကိုဘလို့နှိမ်နေမလဲ။အဲ့တော့နောက်လို့မှာညီကောင်မတော်ရဲအားလုံးပေါ့ဗျာနော်။မကြည့်ရှုနေတဲ့သူတွေ။ခဏလို့မှာအဲ့လိုမျိုးတပုံတွေကိုနှိမ်နေမလို့နီလန်းရှိသလား။ဘလို့မှလည်းရှိမှာမဟုတ်ဘူး။ကဲတွေ့တယ်နော်ဟိုပရက်ကောကဘောမတွေကတော့အဲရဲ့ view ဟာတွေကိုဘလောက်တောင်ကြောက်လန့်နေရဲဆိုတာကိုမြင်ကြတဲ့အတိုင်းပဲနော်။နေပြည်တော်ရှိဆောင်တိမ့်ပိုင်နိုင်ချေရှိရဆိုပြီးတော့ထိတ်လန့်နေကြပြီเนาะကျွန်တော်တို့အေရဲ့မျိုးဟာတွေကတော့အယံကိုအားရဖို့ကောင်းပါတယ်เนาะအခုချိန်ကြီးတဲ့လက်စားလက်နက်ကတော့เนาะမလျော့သေးဘူးဆိုတော့အယံကိုအားရဖို့ကောင်းပါတယ်เนาะအေကတော့ကေတဆက်ထဲပဲကေတဆက်ထဲပဲเนาะမြန်မာနိုင်ငံကိုတရုတ်ကထိန်းချုပ်တော့မယ်ဆိုတဲ့တရင်ကိုဖတ်ပြီးလဲနောက်ပိုင်းဒီဦးလေးကြီးကပြောတဲ့ video file ကိုကျွန်တော်တို့ဆက်ကြည့်လိုက်မယ်เนาะမြန်မာနိုင်ငံဝင်သိမ်းရင်တိမ့်လို့ရပြီလို့တရုတ်ကတရင်လွှင့်လိုက်ပြီเนาะတရုတ်သမ္မတရှင်ကျင်းပြင်ကမအေလို့ကတရင်လွှင့်လိုက်ပြီနော်ငါလို့မှသာမအေလို့မရအောင်လားစဲကွာဦးလေးတိလာမင်းအဲ့ဒါကိုမေကိုလို့စစ်ဘုံကျုံနှမလို့တွေမအေလို့တွေဘာလုပ်နေလဲတိပြီလားသူရဲ့နော်ရရှာနဲ့တရုတ်နဲ့ပေါင်းပြီးတော့မြန်မာနိုင်ငံကိုတိမ့်ဖို့လုပ်နေပြီတော့ငါလို့မှသာရရှာသမ္မတပူတင်လဲလီးပဲနော်မြန်မာနိုင်ငံမင်းအောင်လဲလီးပဲငါလို့မှသာမင်းတို့လည်းကိုဖျက်ဆီးတာသူများနိုင်ငံဝင်သိမ်းလို့မယ်မင်းတို့တွေအဲ့နောက်ကမင်းတို့တွေမှာအုံအောင်မရှိဘူးလားကိုမေကိုလို့စစ်ဖို့ကြုံများဟုတ်တယ်မင်းတေမာဆိုးလို့ဟလားဘုံနဲ့ချင်းသရင်တွေတို့အမေတော်အောင်ဆက်စုကြည့်ပါတေဆိုပြီးမင်းကမင်းခေါ်ထားလိုက်တယ်တော့မအေးလို့မမဲလားမမဲလို့မင်းအောင်လိုက်ဟိုပြန်ကြိုင်းရမအေးလို့ဇုံမင်းတို့ကိုမေကိုလို့နေသလားမင်းလည်းလိန်မြဲလိန်နေဒီသတင်းကြောင့်မင်းတို့လိန်သားလားပြောသူရန်ကုန်ဒရေးလာတာထွက်လာပြီဒီဒီတင်းကျတော့မင်းတို့လိတ်သားလား
ဒီလိုမြန်မာနိုင်ငံမနေမသက်ဖြစ်ရင်တရုတ်ကဝင်ထိတော့မယ်အဲ့ဒါမအေးလို့စစ်ဖို့ကြိုးတွေတိလာမင်းတို့ချီးခဲ့ငားခဲ့တာမင်းတို့ကျွေးနေပေးနေတာတရုတ်ကကျွေးနေပေးနေတာမင်းတို့အစိတ်ကျွေးနေတာပုံမေကိုလို့စစ်ဖို့ကြိုးတွေရဲ့ကိုမအေးလို့တန်းချွေလဲထိုင်ကြည့်ကောင်းလဲကြည့်နေတယ်ဖြုတ်ဝင်နော်ဖြုတ်ဝင်နော်ကဲမင်းတို့အခုဘောမားတွေဘာပြောအောင်လဲပြောသမ်းပြောကြသမ်းမောင်းတော့မောင်းမောင်းလို့ပြောင်းပြောင်းကြီးတော့ကိုမအေးလို့လဲပြောကြသမ်းဘောမားတို့အကုန်ပြောကြသမ်းမင်းတို့ဘာပြောအောင်ပြောသမ်းအခုတရုတ်တမနာမြန်မာနိုင်ငံကိုသိရင်သိလို့ရပြီပြောလားတို့လားဒီလိုမငြိမ်မသက်ဖြစ်နေမြန်မာနိုင်ငံကိုသိနေတဲ့သူစီးပွားရေးအဆင်မပြေလို့တဲ့မရင်လို့ဘောမားလေမင်းတို့အောင်လေပြောလေလေးလာမှမှတ်သားပါဆိုတော့မအေးလို့ဘောမားလေပေါ်လိုနဲ့လိုက်ရရစပြီးတော့ကိုမေကိုလိုလေငါဆိုင်လို့ပြောကြတာမင်းတို့လေဟုတ်တယ်ငါတို့မြန်မာလူမျိုးငါနဲ့အရုပ်နိုင်ငံကိုထိရင်တော့တရုတ်မကလို့တရုတ်အမေလင်းလာလားပြန်ရှင်းထုံးအောင်ပါပဲနားလဲနားလားမင်းတို့နားလဲနားမင်းတို့ကတော့မင်းအောင်လဲဒီနာပဲစုပ်နေကြကိုမေကိုလို့ပေါ်မှာလေဟိုဖေလို့မှပူတူလို့စုပ်သားဒီဆဲကဝင်တားနေတယ်လို့တားလဲငါကြည့်မလိုက်တော့ဘူးလက်ရှိကဲရန်ကုန်မှာနော်ဦးလေးကြီးပြောသွားတဲ့ဟာလေကတော့နော်အဲ့လိုမျိုးနန္နာလေးဆဲပေးမှာနော်ကဲတဆက်တဲ့ပဲကဲတဆက်တဲ့ပဲဘူဂျင်းနီမြူဇင်စီကတုံးတစ်ချက်လေးတွေကိုတစ်ချက်ကျွန်တော်နဲ့တူနောက်ထောင်လဲကြရအောင်နော်တော်လိုက်ကြီးမှာပါဝင်ထမ်းဆောင်နေတဲ့ရုချစ်တက်မတော်သားဟောင်းတယောက်နေနေရောကျွန်တော်ရဲ့ရှူတောင်းကတင်ပြတာဖြစ်ပြီးကျွန်တော်ဒူးတဲ့အမြင်သာဖြစ်ပါတယ်ဒီနောက်ခံ background ဖွဲ့စည်းအစိုးရမှမပါဝင်ပါဘူးဆိုတော့ဒီနေ့မနေ့ political ဖြစ်သွားတဲ့ခေတ်တစ်ခါတင်လိုက်တဲ့သတင်းတစ်ခုပေါ့ဟောကျွန်တော်တို့အတီရဲလို့သတ်မှတ်ယူလို့မရနိုင်တော့လဲပဲပေါ့အတီရဲဆိုတာကဒီတရုတ်ဒီမီဒီယာကနေဘယ်မီဒီယာဘယ် link ကနေဘယ်တာဝန်ရှိသူကဘယ်လိုပုံရိပ်ကိုဖော်ပြပြီးတော့ဘယ်လိုမျိုးကြီးညာသွားတယ်ဆိုတဲ့သက်တည်ကြတဲ့ခိုင်မာတဲ့ဟာတော့ကျွန်တော်မတွေ့ရသေးပါဘူးအဲ့တော့လည်းပဲခေတ်တည်းဒီမီဒီယာရဲ့အောက်မှာကျွန်တော် comment ဝင်ရေးခဲ့ပါတယ်။ဘယ်တရုတ်မီဒီယာကညီလိုတရုတ်တပ်မတော်ကမြန်မာပြည်ကိုဝင်ရောက်ကျူးကျော်ဖို့ကြိုးစားရလိမ့်မယ်ဆိုတော့တုံးသက်ချက်ကိုတင်ပြခဲ့တယ်လေ link ကိုပေးပါလို့ကျွန်တော် comment ဝင်ရေးထားပါတယ်။ဒီလိုပဲဖြစ်စီဖြစ်တန်စွမ်းရ probability အရဒီဟာခေတ်တကလည်းကြောင်းကျိုးမဲ့တင်ပြတာမဖြစ်နိုင်တော့ဘူး။ဟုတ်တယ်။တရုတ်ပြည်နယ်တနရာကတရုတ်ဆိုရရဲ့ဝါရသဘောထားကိုထင်ဟဖော်ပြတဲ့မီဒီယာထုတ်လွှင့်မှုစိတ်သက်စစ်စင်အခြေအနေတစ်ခုရမြန်မာပြည်လက်ရှိအခြေအနေကိုပြုလူလာတဲ့အတိုင်းဖြစ်လာမှုမရှိဘူးဆိုရင်တရုတ်တပ်မတော်ကဝင်ရောက်ကျူးကျော်ရအောင်ကျူးကျော်ရနိုင်တယ်ဆိုတဲ့ဖြစ်စဉ်ဟာဖြစ်လာနိုင်ခြေရှိတယ်လို့ကျွန်တော်ကတော့သုံးသပ်ပါတယ်။ဒါကြောင့်လေကျွန်တော်လည်းပဲညံစွမ်းလလန့်မိသည်များအခုလက်တော်ဖြစ်ပေါ်နေတဲ့ထိုင်းနိုင်ငံကထိတ်တန်းဆိုရတောင်ရှိသူတွေမြန်မာပြည်မြောက်ပြည်ဘက်မှာကာစီနိုတွေအခိုင်အမာပိုင်ဆိုင်နေတာတွေရှေ့ကုတ်ကုမာတို့ရဲ့ဒီနေ့မျိုးနိုင်မှုတွေနဲ့ပတ်သက်ပြီးတက်ဆင်ကဝင်ခြေလှမ်းရှုပ်လာတာတွေဒီထိုင်းနိုင်ငံအစိုးရရဲ့ကြားဖြန့်ပေါ်မှာအဲကွဲလွဲတဲ့ခြေကပ်ပုံတွေကြားဖြန့်ရာဇဝတ်ကိုင်းပေါ်မှာကွဲလွဲတဲ့ခြေကပ်ပုံတွေအဲဒီထိုင်းတိုက်ခိုင်ပါတီတစ်ဖြစ်လဲရွေးကောက်ခံထားရပြီးအာဏာမရရှိလိုက်တဲ့ဖီတာအစိုးရဖီတာခေါင်းဆောင်တဲ့အဲဒီထိုင်းတိုက်ဆိုင်မှုတော့ဟုတ်ပါဘူး ထိုင်ဝမ်အရေးနဲ့ပတ်သက်ပြီးတော့တရုတ်နိုင်ငံရဲ့တုံ့ပြန်မှုအမေရိကန်ဘက်မှာပျော်ပျောင်းစွာနဲ့အတင်းမာဆုံးအနေထားကိုရောက်နေတယ်လို့သုံးသပ်ရရှိပါတယ်ပါလက်စတိုင်းအစ္စရေးအရေးပါဒီအစ္စရေးဘက်ကအခုနောက်ဆုံးချိန်ဒီချိန်မိုးမယ်ဆိုတော့ကျုံဝါတန်တွေလက်သေးရှိလက်သေးနဲ့ရတိုက်ခိုက်မယ်လိုအပ်တဲ့လုံလောက်တဲ့စစ်ရဟားရှိနေပြီဆိုတော့တုတ်ပြန်အန်ဂျီတောင်ရှိသူတွေနဲ့တိုင်းသားတော်လိုင်းတပ်ဖွဲ့တွေကိုသူတို့နိုင်ငံကြီးဒီဖိတ်ခေါ်ပြီးတော့တွေးဆုံလာရဲဆိုတော့အဲမူဝါဒပြောင်းလဲလာမှုအနေထားတွေဒါတွေအားလုံးဟာအကျိုးမဲ့အကြောင်းမဲ့ဖြစ်ပေါ်လာတာမဟုတ်ဘူးကျွန်တော်တို့နေဦးတော်လိုင်းရေး၃နှစ်တာကာလကျော်တော်နေမှာမဆုံးမနစ်တော့ဇွဲလုံလောက်ဝရိယာနဲ့ခိုင်မာပြတ်သားတဲ့ရေမှန်ချက်ကိုချိတ်ကတ်နေတဲ့တော်လိုင်းတပ်ဖွဲ့ဝင်အားလုံးတီးတီးရဲ့ပေးဆက်ဆွန့်လွတ်ပိုင်းဖြတ်ဂျိုးပန်းဂျေကိုချခဲစွမ်းဆောင်ရည်တွေကြောင့်ဒီခင်းကြီးတွေကိုကျွန်တော်ရောက်ရှိလာတာဖြစ်တယ်။ဆိုတော့ကျွန်တော်တို့ပြည်တော်စုမြန်မာနိုင်ငံသားအားလုံးအချင်းကရခင်ချင်းမွန်မာခိုင်ရှမ်းလို့ဘလို့ပဲအမည်နာမတက်ခေါ်ထားပါစီကျွန်တော်တို့အားလုံးဟာကမ္ဘာလူသားတွေဖြစ်တဲ့ကမ္ဘာလူသားတွေထဲမှာအချင်းချင်းကြောင်းချိုးရရစုဖွဲ့ဖြစ်တည်စုံမတ်ဖြစ်လာတဲ့မြန်မာဆိုတဲ့ဒီပြည်တော်စုနယ်နိမေမြေကမ္ဘာမြေတနေရာမှာကျွန်တော်တို့အတူတကွလူဖြစ်နေကြတဲ့လူသားတွေဖြစ်ကြတယ်။အဲ့တော့ကျွန်တော်တို့အားလုံးဟာအချင်းချင်းအချင်းကရနိုင်ငံတစ်ခုရဲ့နိုင်ငံသားတွေဖြစ်ဒီနိုင်ငံကိုထုစစ်ပြင်းစင်မွမ်းမံတိဆောက်လှပဝေဆောင်အောင်ကြိုးပမ်းကြရမယ်။တမိုင်းတစ်ခေတ်မှာတာဝန်ရှိလာတဲ့သူတွေဖြစ်ပါတယ်။ဖြစ်တော့ဖြစ်တဲ့အတိုင်းကျွန်တော်တို့အားလုံးတူတူကတက်နိုင်ကြနေရတဆောင်းတလောက်များများဆွမ်းဆောင်နိုင်ပြီးတော့များများဆွမ်းဆောင်နည်းနည်းဆွမ်းဆောင်နိုင်ပြီးတော့နည်းနည်းဆွမ်းဆောင်တူတူကဝိုင်းကြိုးပမ်းထမ်းဆောင်ရင်းနဲ့အခုအချိန်နဲ့ခင်းကျင်းကိုရရှိလာပါတယ်။ဆိုတော့ကျွန်တော်တို့မြန်မာပြည်ဟာဝမ်းသာဝမ်းနည်းပွဲကောင်းရလောက်အောင်ဝမ်းသာပွဲကလှပတဲ့ပြန်ဇာတဒီပေါ်မြောက်တင်ဇာတပြဝတဲ့တင်ဇာတနဲ့လှပတဲ့ရင်ကျိမှုဖြာဖြာပေါင်းဆက်စုဖွဲ့နေတဲ့တကယ်ကိုပြည်တော်စုပန်ကင်းကြီးအမတမနေချင်းစရာကောင်းလောက်အောင်ရေခဲတောင်လည်းရှိတယ်တဲတောင်တွေလည်းရှိတယ်ပင်လေကံပြာကန်းကြီးလည်းရှိတယ်လို့တောင်ပြတန်းတွေလည်းရှိတယ်ရေချိုးအပြည့်ဝအချမ်းပဲရှိတယ်လို့ဘယ်နေရာမျိုးစေ့ချဆိုက်ဆိုက်
ဆင်းသစ်ကုပွင့်ဝေစာနေတဲ့မြေစီမင်းနဲ့ကောင်းတဲ့မြေလွှာတွေလည်းရှိတယ်။အာရာပေါင်းစုံလည်းရှိတယ်၊တာယောင်ပေါင်းစုံလည်းရှိတယ်၊လူမျိုးပေါင်းစုံလည်းရှိတယ်။ပျော်ရွှင်စရာပေါင်းစုံလည်းကျွန်တော်နိုင်ငံမှာရှိတယ်။တော်တော်စိတ်ညစ်စရာပေါင်းစုံလည်းရှိနေစေဖြစ်တယ်။ဟုတ်တယ်။ဝမ်းနေဝေကောင်းတာကကျွန်တော်တို့ဟာကမ္ဘာအင်အားကြီးနိုင်ငံတစ်ခုရဲ့အလယ်မှာမဟာဗျူဟာမြောက်တဲ့ critical ground ကဲ strategically အရာတောင်အားရှာရဲ့အချက်အချာကြားတဲ့နယ်မြေကိုကျွန်တော်တို့မြန်မာပြည်ရယူထားခဲ့ရတာဖြစ်တယ်။အင်အားကြီးအိန္ဒိယနဲ့ကမ္ဘာအင်အားကြီးဖြစ်တာဆိုချိကန်နေတဲ့တရုတ်နိုင်ငံတစ်ခုရဲ့ဂျားထဲမှာကျွန်တော်တို့ဟာပထဝီနိုင်ငံရေးအရာ geopolitics အရာလုံးကိုအရေးပါတဲ့သူတို့ဖြင့်စွန့်အင်တင်စားတာအရာမဖြစ်မနေကမ္ဘာအင်အားကြီးနိုင်ငံတစ်ခုဖြစ်ဖို့စူးစမ်းနေတဲ့တရုတ်နိုင်ငံရဲ့အိန္ဒိယသမုဒ္ဒရာပင်လယ်ထွက်ပေါက်အငမ်းမရသို့မဟုတ်မဖြစ်မနေဒီလိုစွန့်အင်တင်သေးတဲ့အတွက်ကျွန်တော်တို့မြန်မာပြည်ဟာတရုတ်နိုင်ငံအတွက်အချက်အချာကျနေတယ်လို့အိန္ဒိယနိုင်ငံအတွက်လည်းပဲတရုတ်နိုင်ငံနဲ့နယ်နိမိတ်ချင်းတိစပ်နေတဲ့ buffer နိုင်ငံတစ်ခုအနေနဲ့ပထဝီနိုင်ငံရေးအရေးပါနေတဲ့အခြားနိုင်ငံတစ်ခုဖြစ်နေပြန်ပါတယ်။အခုမြန်မာပြည်မှာဖြစ်ပေါ်ခဲ့တဲ့အာဏာသိမ်းမှုဆိုတဲ့ဖြစ်စဉ်အားလည်းပဲဒီ စူပါပါဝါနိုင်ငံဖြစ်ဖို့ကြိုးပမ်းနေတဲ့တရုတ်နိုင်ငံရဲ့နောက်ွယ်ကပျော်ပြောင်းတဲ့ညင်သားတဲ့ တရှိအနာသိမ်းတရားမဝင်အကြမ်းဖက်လူမျိုးတို့တပ်ဖြတ်မှုတည်ခံမြမအကြမ်းဖက်ဖက်စစ်တပ်မင်းအောင်နိုင်ကိုပြောင်းကြကြပံပိုးကူညီလာတဲ့စီးရရဒရုန်းတွေတပ်ဆင်ပေးလာတာတွေနှီးပညာတွေပံပိုးပေးလာတာတွေပြောင်းကြကြနိုင်ငံတကာမှာပွဲထုတ်ဖို့ကြိုးစားလာတာတွေမဖြစ်နိုင်တဲ့ရွေးကောက်ပွဲဆိုတာကိုအရင်လန်းခင်းပေးပြီးတော့သူရဲ့လူသားအောင်မယ်ဟမ်နော်ကမ္ဘောဒီးယားဟွန်ဆန်ကိုပွဲထုတ်ပြ
အတင်းတမရွေးကောက်ပွဲလုပ်နိုင်မှုလမ်းခင်းပေးပြီးတစ်ဖက်ကလည်းဆက်လက်နေပစ္စည်းတွေကိုဒေါ်လာယူကိုလည်းတစ်ဖက်ဆက်ဆက်ဂျပန်စစ်ကောင်စီကိုလည်းတစ်ဖက်နှစ်ဖက်ခွာရောင်းပြီးအင်ချက်ချင်းမောပန်းအောင်ခုတ်ခိုင်းကနှစ်ကောင်လုံးမောပန်းမှဂျီမီမှာသူတို့လိုချင်တဲ့ကစားကွက်ကိုတိဆောက်မယ်ဆိုတဲ့ဈေးပေါင်ကျိုးဆောက်တဲ့ဗျူဟာကိုကျင်သုံးလာတာကိုကျွန်တော်တွေ့ရပါတယ်။အဲကြောင့်တရုတ်ကပြီးဆန်ကဤတရုတ်ချစ်တီးဗျူဟာချစ်တီးဆိုတာကျွန်တော်တို့အင်္ဂလိပ်ခေတ်ကတွေ့ဘူးပါလိမ့်မယ်။အာအတိုးတွေအတိုးမြင့်မြင့်နဲ့ငွေကြေးများများချီးပြီးတော့အတင်းတမလေသိန်းညီသိန်းရာသိန်းနဲ့ချစ်တီးတွေကျွန်တော်တို့မြမမြေမှာတမိုင်းစားမျက်နှာမှာရှိခဲ့ပူတာတွေ့ရပါလိမ့်မယ်။နောက်ဆုံးတော့သားလဲမရလဲဟိုအပြိုးသမီးလဲမျိုးညီလဲမျိုးလူလဲမျိုးညီလဲမျိုးဆိုတဲ့အဆင့်ကိုချစ်တီးတွေကျင်သုံးခဲ့လို့ကျွန်တော်တို့ကိုလိုနီတော်လိုင်းကြီးအုံကြွပေါက်ကွဲခဲ့တာတွေ့ရပါလိမ့်မယ်။အခုလည်းပဲတရုတ်ဆိုတဲ့ကျွန်တော်တို့ရဲ့အိန္ဒိယနိုင်ငံတစ်ခုဖြစ်တဲ့ဟာနိုင်ငံအင်အားကြီးနိုင်ငံတစ်ခုဖြစ်တဲ့တရုတ်ကချစ်တီးဗျူဟာကိုအသုံးချပြီးတော့ဟာကျွန်တော်တို့နိုင်ငံကိုငွေတို့ချေးပေးမဲ့တရားစားရတွေကိုဈေးပေါ်ပေါ်နဲ့ဝယ်ယူမဲ့စသဖြင့်နှစ်ဖက်မျှပြီးတော့အိတ်ချက်ချင်းမောပိုင်းအောင်ခုတ်ကာသူတို့လိုလားတဲ့အိန္ဒိယသမုဒ္ဒရာပြင်လဲထပ်ပေါက်ကတရားစားရတင်သွင်းလမ်းကြောင်းတွေကိုနှိယာရှိပိုင်ဆိုင်မှုရရှိနိုင်ဖို့ချီးကပ်ဖို့အတွက်ကိုညီပေါင်းစုံနဲ့နှစ်တာရှိနှစ်ပေါင်း20 30စနစ်တပြင်ဆင်စုဖွဲ့ပြီးတော့သူတို့ရဲ့တရုတ်နိုင်ငံရဲ့လွန်ခဲ့တဲ့နှစ်ပေါင်း300လောက်ကတည်းကချမှတ်ထားခဲ့တဲ့နိုင်ငံသားကြီးမူဝါဒနိုင်ငံသားကြီးဗျူဟာအတိုင်းအခုကြည့်စားလိုက်မတက်ကျိုးပန်းလာတဲ့နောက်ဆုံး step ဖြစ်တယ်လို့ကျွန်တော်သုံးသပ်ချင်ပါတယ်။အဲ့တော့အခုမြန်မာပြည်မှာကမ္ဘာတစ်ခွင်မှာအင်းအာရှတောင်အာရှမှာအတူစိတ်ဝင်စားနေကြတဲ့ကြားဖြတ်ရာဇဝဲဂိုင်းဆိုတာဟာလည်းပဲတကယ်တကယ်ကျွန်တော်ကြားသည့်နားလည်မိတယ်လို့သုံးသပ်ရမယ်ဆိုရင်ဒါတရားလည်းပဲတရုတ်ကွန်မြူနစ်အစိုးရခေါင်းဆောင်တွေရဲ့ကြိုတင်ကြံစီထားတဲ့ချစ်တီးဗျူဟာတွေကပြက်ကွက်တစ်ခုသာဖြစ်ပါတယ်။ရှမ်းမြောက်မှာဒီလောက်အင်အားကြီးလာတဲ့ကြားဖြတ်လုပ်ငန်းရာဇဝတ်ကိုင်းကြီးကြီးထွားလာတာတရုတ်အာဏာပိုင်တွေပုံမှန်ပတ်သက်မှုမရှိမီးစိမ်းပြမှုမရှိပဲဖြစ်မလာနိုင်ပါဘူးဟုတ်တယ်တစ်ဆင့်တစ်ဆင့်ကြားဖြတ်လုပ်ငန်းရဲ့တက်ရောက်မှုတွေကြောင့်နောက်ဆုံးအချိန်တွေမှာမဖြစ်မနေအရေးယူရတော့မယ်ဆိုတဲ့အခါမှာသူ့လူသူပြန်ထိုးကြွေးမြမမကြီးရဲ့မြမမကြီးမြမနွေဦးတော်လိုင်းကိုပအဝင်ဆွတ်ဖတ်နိုင်မဲ့စီအီအရဆွတ်ဖတ်နိုင်တဲ့လမ်းကြောင်းတွေကိုတဖြည်းဖြည်းချီးကပ်ပုံဖော်နိုင်ဖို့အတွက်ကြားဖြတ်ကိုတဲ့ကျက်ဖြစ်အလန်ရှူးလောက်ကအလန်ရှူးဆိုတာသိပါလိမ့်မယ်ကစားဝိုင်းမှာဒီကစားဝိုင်းရဲ့ပိုင်ရှင်ကပဲပါဝင်ထိုးသားဟန်ဆောင်ပြီးတော့ထိုးပြီးတခြားလူကိုမြူဆွဲဖျားဖော်တဲ့အလန်ရှူးလို့ခေါ်ပါတယ်။ကြားဖြတ်ရလည်းပဲလန်ရှူးလောက်ရက်ဖြစ်တရုတ်ကစတင်3D ဒီစုဖွဲ့စုဖွဲ့ခဲ့ပြီးအခုဆိုရင်အာလော်ရီဖချမ်းမှလည်းဒီအလန်ရှူးလောက်ထားတဲ့အဖွဲ့အစည်းတွေရဲ့လှုပ်ဆောင်ချက်ကိုပဲသူတို့ပဲပြန်လဲအရေးဥမဲ့ပုံဖော်ကာမြန်မာလူဦးတော်လိုင်းကြီးမှာသူတို့လောင်းထားတဲ့နိုင်မြင်နိုင်စီချင်လို့ဖက်စစ်ကြားဖက်ဝါဒကိုရတဲ့နဲ့မြတ်တဆိုးဆွဲဆန့်ရင်းနဲ့မြန်မာပြည်တော်စုတစ်ခုလုံးအသက်ငင်းတဲ့အထိကျိုးပန်းနိုင်ဖို့ကျိုးပန်းလာတယ်လို့ကျွန်တော်သုံးသပ်ပါတယ်။အဲဒါကြောင့်မလို့တရုတ်ချစ်တီးဗျူဟာကိုကျွန်တော်တို့ကောင်းစွာနားလည်ပြီးတော့တရုတ်မျိုးဆက်တစ်တီနဲ့ထိုင်းမျိုးဆက်တစ်တီနဲ့မျိုးဆက်တစ်လို့ကျွန်တော်သုံးနှုန်းတာဖြစ်တယ်။ထိုင်းမှာလည်းပဲဆရာနာရှင်ဝါဒဆက်လက်တိဆောက်တိမ်မွေ့စာနဲ့လက်ပတ်နေစေဖြစ်တယ်။ဒ
ထိုင်းမျိုးသားတွေထိုင်းမျိုးဆက်တွေရာလည်းပဲဒါကိုကျင့်တတ်နှစ်သက်နေတာမဟုတ်ဘူးဆိုတာဖီတာအပါဝင်ခေါင်းဆောင်တွေရုပ်ောက်ပွဲမှာအောင်မြင်ခဲ့တာကိုကြည်ချင်းအဖြစ်ကျွန်တော်တို့နဲ့အတူထိုင်းပြည်သူတွေဟာလည်းပဲအာနာသိမ့်မှုဆိုတဲ့ဆေးအာနာရှင်ဝါရကိုအပြည့်တိုင်ချိန်မုံလို့တယ်အမြင့်ဖြုတ်လို့တယ်ဆိုတာကျွန်တော်သိရှိတယ်။ထို့နည်းတူတာပဲဟောင်ကောင်၊တိုင်ဝမ်မျိုးဆက်တွေဒီမျိုးဆက်တွေရာလည်းကျွန်တော်ကွန်မြူနတီပါတီရဲ့လက်ရှိကဘာကြီးကိုကြီးစိုးဖို့ကြီးပွားချမ်းသာတကူတော်အောင်ကြိုးပမ်းနိုင်ပေမဲ့ကျုပ်မျိုးသားတွေရဲ့လက္ခဏာပေါ်မှာကဘာသူကဘာသားတွေရဲ့တုံ့ပြန်မှုဟာဝမ်းသာပွေရာမဟုတ်ဘူးဆိုတာကျုပ်မျိုးဆက်တွေပဲသိရှိပြီးဖြစ်တယ်လို့ကျွန်တော်တို့နားလည်။ဒါကြောင့်ကျုပ်မျိုးဆက်တွေထိုင်းမျိုးဆက်တွေအာဆီယံနိုင်ငံကမျိုးဆက်တွေနဲ့အတူကျွန်တော်မြန်မာຫນွေဦးမျိုးဆက်တွေအတူလက်တွဲပြီးတော့အာဆီယံဒေသအပါအဝင်ကျွန်တော်တို့ကဘာကြီးမှာဖက်ဆစ်ဝါဒစိုးရတဲ့ဒီကဘာကြီးကိုတည်ငြိမ်မှုမရှိအောင်ဤပညာသုံးအင်းအားသုံးဤပေါင်းစုံနဲ့ယူကြီးလူကောင်မဆန်တဲ့လုပ်ရက်တွေကိုအသုံးပြုပြီးတော့ကြိုးပမ်းနေတဲ့ community ခေါင်းဆောင်တချို့ရဲ့လွတ်ဆောင်ချက်တွေကိုပါကျွန်တော်တို့အားလုံးဟာတိမ်မွေးနူးညံ့ညင်သာစွာနဲ့ပြုပြင်ပြောင်းလဲနိုင်အောင်တတိယကမ္ဘာစစ်ကိုတာဆူနေတဲ့လုပ်ရက်တွေအထိဖြစ်ပေါ်လာမှုမရှိအောင်ဝိုင်းဝန်းတာဆီထိန်းချုပ်နိုင်ဖို့ကျွန်တော်တို့အားလုံးအတူတကွလက်တွဲဆောင်ရွက်ဖို့လိုပါတယ်။ဒီမျိုးဆက်တွေထိုင်ဝမ်၊ဟောင်ကောင်၊ China က new generation တွေ၊ Thailand က new generation တွေကျွန်တော်တို့မြန်မာပြည်တော်စုက new generation တွေအားလုံးဟာပါနဲ့တိမ်မွေးညင်သာစွာပေါင်းဆက်ပြီးမြန်မာပြည်ကြီးကိုလည်းကဲဖက်ဆစ်စနစ်ကိုလည်းဖဲကမ္ဘာကြီးကိုလည်းတတိယကမ္ဘာစစ်ဖြစ်မဲ့ဘေးကကယ်နိုင်ဖို့ကျွန်တော်တို့အားလုံးတူတူကလက်တွေလုံးဆောင်ကြဖို့လိုတယ်လို့တရုတ်ချီတီးဗျူဟာကိုတတိပြုကြဖို့အရေးကြားဖြန့်ရာဇဝဲဂိုင်းရဲ့အဓိကလက်သေးတရားခံဟာဘသူ့ရဲ့နီးဗျူဟာဖြစ်တယ်ဆိုတာဝိုင်းတွေးပြီးစဉ်းစားကာကျွန်တော်တို့မြန်မာပြည်တော်စုအတွက်မဖြစ်မနေအရေးကြီးလိုအပ်နေတဲ့ဖက်ဒရယ်ပြည်တော်စုတပ်မတော်တစ်တစ်ခုတပ်တော်တစ်တစ်ခုတိုင်းသားအားလုံးနဲ့ဖွဲ့စည်းပြီးစနစ်တကျစီရေးစွန့်ဆောင်ရေးပြေဝပြီးပြည်သူတစ္ဆာကိုသာစောင့်တိနာခံတဲ့တတ်တော်ဒီတခုဖက်စစ်ချမ်းဖက်စစ်တပ်ကြီးကိုလုံးဝဖြိုဖျက်ပြီးတော့မြန်မာပြည်တော်စုကြီးကိုတည်တည်ငြိမ်ငြိမ်နဲ့ဆက်လက်ထိန်းသိမ်းတိဆောက်အုပ်ချုပ်အင်းဒီချင်းနိုင်ငံတွေနဲ့တရားစတာပလဲနံပါတ်ဖြစ်စွာဆက်လက်လဲပတ်နိုင်တဲ့နိုင်ငံရေးစနစ်တခုပေါ်ပေါက်ဖို့အတွက်ဝိုင်းဝန်းအားပြုကြပါစို့လို့တိုက်တွန်းလို့ဆိုရင်းနဲ့ဒီကနေ့နှုတ်ခွန်းဆက်ပါတယ်အားလုံးတဆွမ်းရနေရကကြာရန်တော်ဝင်ကိုရင်းချက်စွာနဲ့ရင်းကြီးစွာကြည်ပြွန်နိုင်ပါစေလို့ဆုတောင်းပါတယ်ကျေးဇူးတင်ပါတယ်ဘူဂျီနီမျိုးစင်ပြောသွားတာကတော့အယံကိုဘခုတူတာလည်းရှိရဲ့နော်ကျွန်တော်လူငယ် new generation တွေနော်အယံကိုမှလှုပ်ဆောင်ရမယ့်ချိန်ဖြစ်ပါတယ်နော်ဘာဖြစ်လို့လဲဆိုတော့နိုင်ငံရေးကိုငါတို့နဲ့မဆိုင်ဘူးဆိုပြီးတော့ပြစ်မထားကြပါနဲ့နော်ဘာဖြစ်လို့လဲဆိုတော့အခုအချိန်မှာကျွန်တော်တို့မတွန်းလှန်ဘူးဆိုတော့နော်နောက်နှစ်20 30 40 50ကတော့နော်ရစရာမရှိအောင်ကိုကျွန်တော်တို့နိုင်ငံကတော့ဒီထက်မှာကနေကြသွားမှာနော်သူများနိုင်ငံတွေလိုမျိုးမေလိုမှတိုးတက်နိုင်မှာမဟုတ်ဘူးနော်အဲဒါကြောင့်ကျွန်တော်အားလုံးအတူတကွပူပေါင်းပြီးတော့ဒီစစ်အာဏာရှင်ကြီးကိုကျွန်တော်တို့တွန်းလှန်ကြပါစို့ကျွန်တော်ပြောချင်ပါတယ်နော်ကဲအဆုံးအထိအချိန်ပေးပြီးတော့ကြည်ပြီးတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်နောက်ဗီဒီယိုကျမ်းပြန်ဆောင်ကြမယ်နော်